ကျွန်တော်ကမအမြင်ဆုံးလူသားအဖြစ်စန်ချင်တင်ထားတဲ့ဦးစိန်ဘောဟာတာတို့အပြည့်လောကကနေအနားယူပြီးတဲ့နောက်မှာတော့ ဦးစိန်ဘောလိုမျိုးအသက်30ကျော်အပြည့်ချက်မြင့်သမားတယောက်ကိုအတွေ့အကြုံနည်းသေးတဲ့လူငယ်ဘောလုံးသမားတွေနဲ့ရှင်ကစားခိုင်းတာကတော့ဦးစိန်ဘောတဲ့သိခါကြစရာဖြစ်ခဲ့ပါတယ်။ဒီလိုအကြောင်းအရာတွေကြောင့်ပဲဦးစိန်ဘောဟာစတာရန်ဂေါ့ဆက်အသင်းနဲ့လည်းလမ်းခွဲခဲ့ပြန်ပါတယ်။ဦးရဲ့ပါဘောလုံးလောကမှာခြေချဖို့ရုန်းကန်ခဲ့တဲ့ဦးစိန်ဘောဟာသူ့ရဲ့အိမ်မက်ဒီကိုတော့လက်မလျှ
club San Diego Marina အသင်းမှာစတင်လေ့ကျင့်ဆင်ခဲ့ပါတယ်။အဲဒီနောက်မှာတော့2018ခုနှစ်အောက်တိုဘာလမှာကစားခဲ့တဲ့ Southwest United အသင်းနဲ့ခြေစမ်းပွဲမှာလည်းဦးစိန်ဘောဟာ Marina အသင်းအတွက်အနှစ်ကိုသွင်းယူပေးနိုင်ခဲ့ပြီးတော့အသင်းတာဝန်ရှိသူတွေရဲ့အထင်ကြီးလေးစားမှုကိုရယူပေးနိုင်ခဲ့ပါတယ်။အဆိုပါပွဲပြည့်ရဲ့အနေငယ်ကြမှာတော့ Marina အသင်းဟာဦးစိန်မော့ကိုစာရုပ်တစ်ခုနဲ့ကမ်းလှမ်းခဲ့ပါတယ်။ဒီချိန်ထဲမှာပဲဥရောပကလပ်အသင်းတစ်ခုဖြစ်တဲ့ Valida FC ကလည်းနှစ်နှစ်စာချုပ်တစ်ခုကိုအပြိုင်ဆိုင်ကမ်းလှမ်းခဲ့ပါတယ်။ဦးစိန်မော့ဟာ Valida အသင်းရဲ့စာချုပ်ကိုပယ်ချခဲ့ပြီးတော့ Marina အသင်းနဲ့ပဲလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။ဦးစိန်မော့ရဲ့အိမ်မက်ဟာတစိမ့်တစ်ပိုင်းအကောင့်ထဲပေါ်လာပြီလို့ထင်ရပေမဲ့လည်းအဆုံးမှာတော့ပြည့်ပြည့်သွားခဲ့ပါတယ်ရှင်။ဦးစိန်ဟာကမ္ဘာပေါ်မှာအပြင်းအမြန်ဆုံးလူသားဆိုတာမှန်ပေမဲ့လည်းသူ့ရဲ့ဘောလုံးအရေးသွေးကတော့မေကွန်ထုတ်စရာဖြစ်ခဲ့ရပါတယ်။ဦးစိန်ဘောဟာ Marina အသင်းအတွက်နှစ်လသာကစားပေးခဲ့ရပြီးတော့2018ခုနှစ်နိုဝင်ဘာလမှာအသင်းနဲ့လမ်းခွဲခဲ့ပါတယ်။အဲဒီနောက်မှာတော့ဦးစိန်ဘောဟာသူ့ရဲ့ဘောလုံးသမားဖြစ်လာဖို့အိမ်မက်ကိုအပီးတိုင်လက်လျှော့လိုက်ပါတယ်။ Olympic ရေသိပ်စု၈ဆုပိုင်ဆိုင်ထားတဲ့ဦးစိန်ဘောဟာမအောင်မြင်တဲ့ဘောလုံးသမားဘဝမှာပဲနှစ်နှစ်တာမြတ်ကျင်လည်ခဲ့ပါတယ်။ဦးစိန်ဘောဟာတာတော်အပြင်းသမားချန်ပီယံဖြစ်တာမို့လို့ဘောလုံးလောကကပေးကစားသမားချက်မဆိုပို့ပြီးတော့မြောင်ပြေးလွှမ်းနိုင်ပါတယ်။ဒါအပြင်ဦးစိန်ဘောဟာအလွန်ကြိုးစားသူတစ်ယောက်လည်းဖြစ်ပြီးတော့လေ့ကျင့်ရင်ကွင်းတွေမှာဆွဲလဲနီးပြစေခိုင်းသမျှ training တွေကိုမခုံမကက်ပဲနဲ့လိုက်ပါလှုပ်ဆောင်လေ့ရှိသူတဦးတစ်ယောက်လည်းဖြစ်ပါတယ်ရှင်။ဒါပေမဲ့လည်းဦးစိန်ဘောရဲ့ဒီအားသာချက်တွေဟာသူ့ကိုဘောလုံးသမားကောင်းတစ်ယောက်ဖြစ်လာအောင်တော့မလုပ်ပေးနိုင်ခဲ့ပါဘူး။ဦးစိန်မော့ပါဝင်ကစားခဲ့တဲ့ပွဲတွေကိုကြည့်ကြည့်မယ်ဆိုရင်တော့သူဟာအခြေခံဘောလုံးပညာကိုမကျင်ကျက်သူတစ်ယောက်မှသိသာစေပါရဲ့။ဒါဟာသူ့ရဲ့အပြည့်လို့မဆိုတာပဲနဲ့အသက်ကြီးမှဘောလုံးစတင်ကစားခြင်းရဲ့အစိုးကျပါဖြစ်ပါရဲ့။ဦးစိန်မော့ဟာတိုက်စစ်မှုနေရာမှာကစားသူဖြစ်ပေမဲ့လည်းတိုင်မက်အသင်းရဲ့လူကြုံထောင်ချောက်ကိုကျော်လွှားနိုင်ခြင်းမရှိပါဘူး။ဒါ့အပြင်ဦးစိန်မော့ဟာဘောလုံးထိန်းသိမ်းပုံကလည်းညံ့ဖျင်းသလိုအဆုံးသတ်ပုံတွေကလည်းစိုးဝါးလွန်းခဲ့ပါရဲ့။အဆိုဆုံးကတော့ဦးစိန်မော့ဟာပွဲအနေထားကိုလက်တစ်ပြတ်ဖက်ရှုသုံးသပ်နိုင်တဲ့ဘောလုံးညင်မျိုးကင်းမဲ့နေရလည်းဖြစ်ပါရဲ့။ဒါတွေအလုံးအပြည့်ဦးစိန်မော့ဟာဘောလုံးသမားတယောက်မှရှိရမယ့်တက်လုံနဲ့ကြံ့ခိုင်မှုမျိုးလည်းမရှိနေခဲ့ပြန်ပါဘူး။ဦးစိန်မော့ဟာရခိုင်ကလေးကကစားသမားတယောက်ဖြစ်တဲ့အတွက်ကြောင့်မလို့တာမ
ဒီနေ့ကျွန်တော်တို့ကြားပေးမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ရဲ့ပေါ့နော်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 ဒီနေ့ကျွန်တော်တ
chipare, saka mina jam yet tado a pipi and worry a dread, the talon legion lager, exatama diaha, mini goze, polon puri maro, talon by my pizza, she lagabari. Dichadiha, Usain boy a professional bone the matilai, emma mati mari a tassi with chickabari, the local carriage of bay, Usain boha, begin the tons of gold hunema, polon logagani, tara, and now you would some chickale chipare. Usain Boha, Tumyolin Tatalumyo, Manchester United at Tema, Magazaki Abimele, Old Trafford Guiji de Maro, Bolonga Sabukale Pipare, Hobare, Usain Boha, UNICEF Ye, Susa 8, 2080 Buema, Old Traffic Guema, Jimba Gere, Jamongwe, Bolon Buema, Captain Tia Pip, Bowing Kazabukabare, Tabimele, a song de Maro, Usain Boha, Tato Abi Lokai, Ganuin the Mat Upikabimele, Bolon Loka Maro, Wene, Tikwe, Wea, Tasha Murine, Nene Damia, Bimanga Bidoma, Now, so Maro, Mimi, Jagwe, Doyara, Piparishi. Hogima, a Kurumio, Agasa, the Nigo, a change the Bini, Dissap, Bini, Zamaria, Bombi, my channel, Ligole, like and see Valutabu, Alongo, down so Jamari, Nanako, Dissap, Yome, Zamaria, Bombi, my channel, a Jamia, Ligole, Pretty, Alome, Samyo, Abine, Marishi.